မင်္ဂလာပါရှင်2024ခုနှစ်ဧပြီလ29ရက်နေ့အတွက်မိုးလေဝသနယ်ဇလာပိဒါသတင်းများကိုနေပြီးတော့မိုးလေဝသနယ်ဇလာပိဒါညွှန်ကြားမှုအစည်းအဝေးမှာထုတ်ပြန်ကြေညာပါမယ်ရှင်။လွန်ခဲ့တဲ့24နာရီအတွင်းကဖြစ်ပေါ်ခဲ့တဲ့နေပူချိန်အခြေအနေများမှာစကိုင်းတိုင်းဒေသကြီး၊မကွေးတိုင်းဒေသကြီးနဲ့မန္တလေးတိုင်းဒေသကြီးတို့မှာဧပြီလရဲ့ပုံမှန်ပူချိန်တို့ထက်5ဒီဂရီဆက်စီယံမှ6ဒီဂရီဆက်စီယံအထိချင်းပြင်းနေရှမ်းပြည်နယ်မြောက်ပိုင်းနယ်တောင်ပိုင်း၊ကယားပြည်နယ်၊နေပြည်တော်၊ပဲခူးတိုင်းဒေသကြီး၊ AR တိုင်းဒေသကြီးနဲ့တနင်္သာရီတိုင်းဒေသကြီးတို့မှာဧပြီလရဲ့ပုံမှန်ပူချိန်တို့ထက်3ဒီဂရီဆက်စီယံမှ4ဒီဂရီဆက်စီယံအထိနဲ့ရခိုင်ပြည်နယ်၊ရန်ကုန်တိုင်းဒေသကြီး၊ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာဧပြီလရဲ့ပုံမှန်ပူချိန်တို့ထက်2ဒီဂရီဆက်စီယံပိုခဲ့ပြီးကချင်ပြည်နယ်မှာဧပြီလရဲ့ပုံမှန်ပူချိန်အောင်2ဒီဂရီဆက်စီယံညွှန်နေခဲ့ကရှမ်းပြည်နယ်ရှေ့ပိုင်းမှာဧပြီလရဲ့ပုံမှန်ပူချိန်ခန့်သာရှိခဲ့ပါတယ်။2024ခုနှစ်ဧပြီလ26ရက်နေ့မှာဖြစ်ပေါ်ခဲ့တဲ့မြို့လိုက်ထူကြတဲ့နေ့ပူချိန်များမှာ6မြို့မှာ 48.1 ဒီဂရီဆက်စီယံ၊ညောင်မြို့မှာ 44.8 ဒီဂရီဆက်စီယံ၊မြင်းကျန်မြို့မှာ 44.5 ဒီဂရီဆက်စီယံ၊စကိုင်းမြို့မှာ 44.2 ဒီဂရီဆက်စီယံ၊မကွေးမြို့နဲ့အောင်လံမြို့တို့မှာ 44.1 ဒီဂရီဆက်စီယံစီမုံရွာမျိုးနဲ့မြင်းမှုမျိုးတို့မှာ44ဒီဂရီဆက်စီယံစီစင်ဖြူကျုံမျိုးမှာ43.9ဒီဂရီဆက်စီယံနဲ့မင်ပူမျိုးမှာ43.8ဒီဂရီဆက်စီယံတို့ဖြစ်ကြပါတယ်။ ဧပြီလရဲ့အမြင့်ဆုံးပူချိန်စံချိန်တင်အနေနဲ့ကတော့2024ခုနှစ်ဧပြီလ26ရက်နေ့ညနေ3နာရီခွဲအချိန်တိုက်ထွားချက်များအရစကိုင်းမျိုးမှာ 44.2 ဒီဂရီဆက်စီယံ 117.6 ဒီဂရီဖာရန်ဟိုက်ဖြစ်ပြီးရခိုင်စံချိန်ဟောင်းမှာ 43.8 ဒီဂရီဆက်စီယံ 110.8 ဒီဂရီဖာရန်ဟိုက်ဖြစ်က2016ခုနှစ်ဧပြီလ17ရက်နေ့ကတိုင်းထွာရရှိခဲ့ပါတယ်။မတ်သားဝေယမွေရေချိန်များမှာပူတောင်မြို့မှာ 300.24 လမ်းမမချမ်းဘော်မြို့မှာ 300.12 လမ်းမနဲ့ကျိန်းတုံမြို့နဲ့ကြံခင်းစိတ်သားတို့မှာ 300.38 လမ်းမစီတို့တိုင်းထွာရရှိခဲ့ပါတယ်။ဒီကနေ့နေ့လေတနအိုက်ခွဲအချိန်မိုးလေဝသကြိုးတို့မှာဖောင်းရရှိတဲ့ပုံရကပ်ပလီပင်လယ်ပြင်တောင်ပိုင်းနဲ့ဘင်္ဂလားပင်လယ်တောင်ပိုင်းတို့မှာတိမ်တင်တင်ဖြစ်တော်နေပြီကပ်ပလီပင်လယ်ပြင်မြောက်ပိုင်းနဲ့ကျန်ဘင်္ဂလားပင်လယ်တို့မှာတိမ်နှဲငယ်ဖြစ်တော်နေပါတယ်မြန်မာနိုင်ငံပုံမှာကတော့မြန်မာနိုင်ငံအလဲပိုင်းဒေသတွေမှာတိမ်နှဲငယ်ဖြစ်တော်နေပြီကျန်ဒေသတွေမှာတိမ်နှဲငယ်မှာတိမ်တင်တင်ဖြစ်တော်နေရကိုတွေ့ရပါတယ်ဒီကနေ့မြေပြင်မိုးလေဝသအခြေအနေပြပုံရမြန်မာနိုင်ငံအရှေ့ပိုင်းဒေသတွေမှာလေပြင်းအားလျော့နေပါတယ်။အခုဆက်လက်ပြီးဘင်္ဂလားပင်လယ်အော်ခြေနေများကိုတင်ပြပါမယ်ရှင်။ဘင်္ဂလားပင်လယ်အော်ခြေနေမှာကပ်ပလီပင်လယ်ပြင်တောင်ပိုင်းနဲ့ဘင်္ဂလားပင်လယ်အော်တောင်ပိုင်းတို့မှာတိမ်တင်တင်ဖြစ်တော်နေပြီးကပ်ပလီပင်လယ်ပြင်မြောက်ပိုင်းနဲ့ကျန်ဘင်္ဂလားပင်လယ်အော်တို့မှာတိမ်နှဲငယ်ဖြစ်တော်နေပါတယ်။မြန်မာပင်လယ်ပြင်မှာလိုင်းနှဲငယ်မှာတင်တင်ရှိပါမယ်။လိုင်းမြင်းမှာမြမကဲဦးရန်တျောင်းနဲ့ကံလွန်ပင်လေပြင်းတို့မှာ၄ပြီမှာ9ပြီကန်ရှိနိုင်ပါတယ်။မနက်ဖြန်မနက်ထီခံမှန်းချက်များအနေနဲ့ကတော့ကချင်ပြည်နယ်စကမ်းနယ်ဒေသကြီးထပ်ပိုင်းချင်းပြည်နယ်နဲ့တနင်္သာရီဒေသကြီးတို့မှာနေရာကွက်ကြားမိုတေချုံရွာပြီးရခိုင်ပြည်နယ်မကွေးတိုင်းဒေသကြီးစကမ်းနယ်ဒေသကြီးအောက်ပိုင်းမန္တလေးဒေသကြီးနေပြည်တော်ပဲခူးတိုင်းဒေသကြီးရှမ်းကုန်းတိုင်းဒေသကြီးအေရီတိုင်းဒေသကြီးရှမ်းပြည်နယ်ကယားပြည်နယ်ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာတိမ်တင်တင်ဖြစ်တော်မှာမယ်။အခုဆက်လက်ပြီးမနက်ဖြန်အတွင်းတိုင်းဒေသကြီးနဲ့ပြည်နယ်များရဲ့မြို့ကြီးများလိုက်ဖြစ်ပေါ်နိုင်တဲ့မိုးလေဝသနဲ့ဇလာပိဒါခံမှန်းချက်များကိုတင်ပြပါမယ်ရှင
နေပြည်တော်နဲ့ညီတော်အတွက်မဖြတ်မနက်ထိမိုးလေဝသအခြေအနေခန့်မှန်းချက်မှာတင်တင်တင်ဖြစ်ထွန်းပါမယ်။အမြင့်ဆုံးပူချိန်မှာ41ဒီဂရီဆက်စီယပ်106ဒီဂရီဖာရင်ဟိုက်နဲ့အနှိမ့်ဆုံးပူချိန်မှာ28ဒီဂရီဆက်စီယပ်82ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။ရှန်ကုန်းမြို့နယ်ညီတော်အတွက်မဖြတ်မနက်ထိမိုးလေဝသအခြေအနေခန့်မှန်းချက်မှာလေတင်တင်တင်ဖြစ်ထွန်းပါမယ်။အမြင့်ဆုံးပူချိန်မှာ40ဒီဂရီဆက်စီယပ်104ဒီဂရီဖာရင်ဟိုက်နဲ့အနှိမ့်ဆုံးပူချိန်မှာ25ဒီဂရီဆက်စီယပ်89ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။မန္တလေးမြို့နယ်အနီးတဝိုင်းအတွက်မဖြတ်မနက်ထိမိုးလေဝသအခြေအနေခန့်မှန်းချက်မှာလေတိမ်တင်တင်ဖြစ်ထွန်းပါမယ်။အမြင့်ဆုံးပူချိန်မှာ43ဒီဂရီဆက်စီယပ်109ဒီဂရီဖာရင်ဟိုက်နဲ့အနှိမ့်ဆုံးပူချိန်မှာ28ဒီဂရီဆက်စီယပ်82ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။နောက်နေ့ရက်အတွက်ခန့်မှန်းချက်အနေနဲ့ကတော့ကချင်ပြည်နယ်စကိုင်းနယ်ဒေသကြီးထပ်ပိုင်းရှမ်းပြည်နယ်ပဲခူးတိုင်းဒေသကြီး၊ရှမ်းကုန်းတိုင်းဒေသကြီး၊ AR တိုင်းဒေသကြီးနဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာကွက်ကြားမှာနေရာကျကျမိုးထချုံရွာနိုင်ပါတယ်။အခုတင်ပြခဲ့တာကတော့ဒီကနေ့မိုးလက်နှစ်နာရီချိန်ထုတ်ပြန်တဲ့မိုးလေဝသနဲ့ဇလာဗီဒာသတင်းများပဲဖြစ်ပါတယ်။ကိုစိတ်နှပြကျမ်းမှာချမ်းသာကြပါစေရှင်။